မင်္ဂလာပါရှင်ဟုတ်ကုပိုင်မီရနေကြိုဆိုပါတယ်ဒီနေ့မှာတော့မိကလေအသားမှာဝတ်ဆိုတဲ့အတိုင်းအရန်နူးညံ့တဲ့ဝတ်သားကိုဝတ်တနေကြလေးချက်စားဖြစ်ပါတယ်ရှင်အရင်စားကောင်းပြီးထမင်းမိတ်နာမလို့မိနဲ့အတူလိုက်ချက်စားလို့ရပါတယ်ရှင်မအောင်ဆုံးဟင်းစားချက်ဖွင့်ရင်အတွက်အသားနှစ်ပါမယ်ရှင်ချက်သွင်းပြုခြင်းထောင်းထားတာလေးထည့်ပေးပါမယ်စားအနေငယ်ထည့်ပေးပါမယ်ရှင်နွေမုံကပေါ့နော်ဒီလိုစွန်းဖျားလေးနဲ့တစွန်းနည်းနည်းလေးပဲထည့်ပေးပါမယ်ရှင်အရောက်တင်မုံကလည်းပေါ့နော်လက်ဖေးစွန်းလေးနဲ့တစွန်းလောက်ပဲထည့်ပေးပါမယ်ရှင်အဲ့ဒါပြင်တော့အရသာအတွက်ချက်သားမုံအနေငယ်ထည့်ပါမယ်ရှင်အလုံးထည့်ပြီးရင်တော့သူ့ကိုအရသာပြုံးဝင်သွားအောင်နေပေးပါမယ်ရှင်တီချာလေးနေပေးပါမယ်နော်အရသာလေးအလုံးပြုံးဝင်သွားအောင်မို့ပါဒီလိုနေပြီးရင်တော့သူ့ကိုနိုင်ဝက်လောက်နှက်ထားပေးပါမယ်ဟင်းစားချက်ဖွင့်ရင်အတွက်ဒဲတဲ့ကိုစီအနေငယ်ထည့်ထားပါမယ်ရှင်စီဘူးလာနေတော့ပေါ့နော်တခြားတော့ထမင်းစားစွန်းနဲ့တစ်စွန်းလောက်ပဲထည့်ပေးပါမယ်ရှင်တခြားထည့်ပြီးရင်တော့လေအဆက်မပြတ်လေးမှွေပေးနေပါမယ်နော်တခြားတွေအခုလိုအကြီးပြောလာတဲ့အထိပေါ့နော်အကြီးပြောလာပြီဒီလိုအမြုပ်ထလာပြီဆိုရင်တော့ဝတ်သားထည့်ပေးပါတော့မရှင်မိလို့ပေါ့နော်ဒီအချိန်မှာမိအေးအေးလေးနဲ့ဆိုရင်ပို့ပြီးတော့အဆင်ပြေပါတယ်မိကတော့လေအခုကမိကအချိန်လေးနဲ့ပြင်းနေလို့ပါရှင်ဝတ်သားလေးထည့်ပြီးတော့ပေါ့နော်တခါသူ့ကိုမှွေပေးပါမယ်ရောင်လေးညောင်တခြားလေးမှုပြပါမယ်ရှင လုံးကြီးလေးနည်းနည်းလေးထွက်ပါသေးရဲ့ရှင်ဝတ်သားတုံးလေးတွေကိုမာပြီးတော့ပေါ့နော်အပေါ်ချောလေးတွေတင်းလာအောင်အထိသူ့ကိုဒီတိုင်းလေးရေမထည့်သေးပဲချက်ပြီးထားပါမယ်ရှင်ဒီလိုအနေထားဆိုရင်တော့အနှစ်အတွက်ပေါ့နော်ကြက်သွန်တွေသုံးလုံးကိုအခုလိုမျိုးလေးပေါ့နော်လေးစိတ်စိတ်ပြီးတော့ထည့်လိုက်ပါတယ်ဝတ်သားနဲ့ထားတဲ့ပကံကိုရေချင်းပြီးတော့ထည့်ပြီးတော့ချက်ပါမယ်ရှင်ရေကိုဝတ်သားတုံးမျိုးရုံလောက်ထည့်ပြီးတော့အဖုံးအုပ်ပြီးချက်ပြီးထားပါမယ်ရှင်ရှိခန်းကနေမှအဖုံးဖွင့်ပြီးမှွေပေးပါအောင်မရှင်မနူးတဲ့အတွက်ရေထက်ထည့်ပေးပါအောင်မရှင်ဒီတစ်ခါမှာတော့ရေဖလားတစ်ဖလားအပြည့်ထည့်ပြီးတော့ချက်ပေးပါမယ်ရှင်ရေထည့်ပြီးရင်တော့ပေါ့နော်သူ့ကိုအဖုံးလေးအုပ်ပြီးတော့ချက်ပေးထားပါမယ်နိုင်ဝဲလောက်ကြာပြီးအဖုံးဖွင့်ကြည့်တဲ့အခါမှာတော့ရေကတော်တော်ခန်းနေပါပြီအဲ့ဒီအချိန်မှာဝတ်သားကိုစမ်းကြည့်တဲ့အခါမှာလည်းနုခနီးနေပါပြီရှင်ဝတ်သားနုခနီးဒီနေထားလောက်မှာတော့သူ့ထဲကိုပေါ့နော်ကျက်သွုံဦးတိတိလေးတွေထည့်ပေးပါမယ်ရှင်ကျက်သွုံဦးတိတိလေးတွေမရှိရင်လည်းကျက်သွုံနီးကိုလေးစိတ်စိတ်ပြီးတော့အစိတ်ကြီးကြီးတွေထည့်ပေးလို့လည်းရပါတယ်ရှင်ကျက်သွုံနီးလေးတွေနုဖို့အတွက်ကျက်သွုံနီးလေးတွေကိုပေါ့နော်တေချာလေးရေမြုပ်အောင်ထားပေးပါမယ်ရှင်အရသာလေးနည်းနည်းမိကြည့်လိုက်ပါအောင်မယ်ရှင်အရသာမိကြည့်လိုက်တဲ့အခါမှာစားပေါ်တဲ့အတွက်စားအနှဲငယ်ထက်ထည့်ပေးပါမယ်ရှင်စားအနှဲငယ်ထက်ထည့်ပြီးရင်တော့သူ့ကိုအဖုံးတစ်ခါအုပ်ပြီးတော့တစ်ခါထက်ချက်ပေးထားပါမယ်
စင်မင်းလောက်ချက်ပြီးတော့ပေါ့နော်အဖုံးပြန်ဖွင့်ကြည့်လိုက်တဲ့အခါမှာတော့ရေခမ်းကနင်းနေပါပြီရှင်။ရေခမ်းပြီးတော့ပေါ့နော်စီပြန်ကနင်းနေပါပြီ။ချက်သွုံဦးလေးတွေလည်းနှစ်ခါနင်းနေပါပြီရှင်။ထုံးလေးတွေကိုစမ်းကြည့်တဲ့အခါမှာလည်းနူးဣနေပါပြီရှင်။ဟာဒါကတော့ဗောနော်မိကတော့နည်းနည်းမှုရတာနည်းနည်းကျန်းတဲ့အတွက်ကြောင့်မို့သူကဟင်းဦးနှခမ်းလေးတွေကတ်နေပါတယ်။အခုဆိုရင်တော့စီပြန်းနေတဲ့အနေထားရပါပြီရှင်။အရန်ကိုအနက်အယတာနဲ့ပြည့်စုံနေဗောနော်ဝတ်တဏီချက်လေးပါ။ကြည့်ရင်တော့အနှစ်ချချိုလေးနဲ့ဗောနော်ထမင်းနဲ့စားစင်စိဖြစ်မိပါတယ်ရှင်။ခုဆိုရင်တော့အရင်စားကောင်းတဲ့ဝတ်တဏီချက်လေးရပါပြီရှင်။တ िश ူပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်။အားလုံးသဘောကျမယ်လို့လည်းမျှော်လင့်ပါတယ်ရှင်။